အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့တောင်ပေါ်မြင် YouTube Channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်တို့ Channel ကို Subscribe နဲ့ Like မလုပ်ရသေးဘူးဆင်တော့လုပ်သွားပေးဖို့တောင်းဆိုချင်ပါတယ်โอเคကျွန်တော်ဒီနေ့တင်ဆက်သွားချင်တဲ့အကြောင်းအရာကတော့ PDF လူငယ်တွေကိုစစ်တင်နှံပေးနေတဲ့ TNRW တပ်ဖွဲ့ကဒီရှမ်းမြောက်မှာတိုက်ပွဲတွေပုံမပြင်းထန်လာနိုင်မလားဆိုတာကိုသုံးသပ်ပေးချင်ပါတယ်။ ဟုတ်ကဲ့ဒီရက်ပိုင်းအတွင်းမှာ PSWF TNRW တာမြတ်တာလူမြောင်ရဲ့တပ်မတော်ရဲ့အထွတ်ထွတ်အသွင်းအမှုချုပ်ဘူမှုချုပ်တပ်ပေါင်းတို့ကဒီပြည်သူ့ကကွယ်ရေး PDF နဲ့ NUG တပ်ဖွဲ့တွေကိုဒီကိုညီထောက်ပံ့ပေးနေတယ်ဆိုတော့ AFP တတင်းနာနာကိုပြောဆိုခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ PDF အဖွဲ့တွေကိုကျွန်တော်တို့ကူညီပေးတာစစ်တင်တဲ့နေ့ကျွန်တော်ပေးတာရှိပါတယ်။အဲ့တော့ TNRW တပ်ဖွဲ့ဟာ PDF တွေကိုစစ်တင်နှံပေးတာနဲ့လက်နက်တပ်ဆင်ပေးနေတာလှုပ်ဆောင်နေပါလေလို့ပြောဆိုခဲ့တာဖြစ်ပါတယ်။အဲ့တော့တာမျိုးသားလူမျိုးရေးတပ်မတော် TNRW ဟာမြန်မာစစ်တပ်ကိုဆယ်စုနှစ်နဲ့ချီပြီးတိုက်ခိုက်လာနေတဲ့အရင်သားလက်နက်ကင်တပ်ဖွဲ့လည်းဖြစ်ပါတယ်2021ခုနှစ်မှာဒီစစ်အာဏာသိမ်းပြီးနောက်မှာတော့ဒီမိုကရေစီတိုက်ပွဲမှာဒီ TNRW တပ်ဖွဲ့ဟာအရေးပါတဲ့အင်အားတည်းဖြစ်လာပါတယ်စစ်အာဏာရှင်ကိုလက်နက်ကင်ခုခံတော်လှန်ဖို့တော်ထက်မှာထွက်လာတဲ့ PDF လူငယ်တွေကိုသူတို့နိုင်ငံမှာခုံလုံကွင်းပေးထားတဲ့ပြင်စစ်ပညာတွေလက်နက်သစ်ဆင်ပေးနေတာလည်းရှိပါတယ်အဲ့ဒီပေါ်မှာဘုံမှုကျောက်တပုံကျော်ကဒီတနှစ်နှစ်နဲ့အတွင်းမှာဒီလူဦးရေအရကျွန်တော်တို့တော်တော်များများစုဆောင်းနိုင်တယ်လေ့ကျင့်ပေးနိုင်တယ်ကျွန်တော်တို့ရဲ့တပ်မဟာခုနှစ်ခုကိုအင်အားတွေတော်တော်ကိုဖြစ်သင့်နိုင်ပါတယ်အဲ့ဒါတို့ရဲ့ပြင်လှုပ်ရှားဗျူဟာတွေကွန်မန်ဒိုအဖွဲ့တွေတပ်ဖွဲ့တွေလည်းအများကြီးဆောင်ရွက်နိုင်ခဲ့တယ်လို့ AFP တည်တင်းဌာနကိုပြောဆိုခဲ့တာဖြစ်ပါတယ်အဲ့တော့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူဂျင်းမင်းအွန်လိုင်းကလည်း NUG နဲ့ PDF တွေကိုကိုညီထောက်ပံ့ပေးနေတဲ့တိုင်းရဲသားလက်နက်ကန်အဖွဲ့စီ AEO တွေကိုပြက်ပြက်တားတားအရေးယူမယ်လို့ဒီနှစ်မတ်လ29ရက်နေ့မှာကြာရွတဲ့တပ်မတော်နေ့မှာပြောဆိုခဲ့တာဖြစ်ပါတယ်တပ်မတော်နေ့အစိုးရကချက်မှတ်ထားတဲ့ရှစ်လုံးမှန်းစီ900နဲ့ညီနိုင်ငံတော်ဘာလို့ရှိပြည်သူများရဲ့လူမှုစီးပွားဘဝလုံခြုံရေးပဲပြည်သူစုတော်ဘာလို့ညီညီအေးချမ်းရေးနဲ့ရုပ်ပုံရေးဆုံးမှုအပြည့်အဝရရှိစေရလေးတက်လှုပ်ဆောင်သွားမှာပဲဖြစ်တယ်။အဲ့ဒီလှုပ်ဆောင်ရမှာ NUG နဲ့အကြမ်းဖက်အဖွဲ့အစည်းတွေ၎င်းတို့ကိုပတ်ပိုးနေတဲ့ EU အဖွဲ့အစည်းတွေကိုပြက်ပြက်သားသားရည်ယူဆောင်သွားမှာဖြစ်ကြောင်းပြောကြလို့။ဒါကြောင့် TNRW ထိန်းချုပ်တဲ့ဒေတာမင်းမှာအရင်ကတည်းကတိုက်ပွဲတွေပုံမပြင်းထန်လာနိုင်မလားဆိုတဲ့အချက်ပေါ်မှာမေကွန်းထုတ်เสียဖြစ်လာပါတယ်။နိုင်ငံရေးလှိတ်လာသုံးသပ်သူတွေကတော့ TNRW ကအခုလိုတရားဝင်ထုတ်ဖော်ပြောဆိုလိုက်တာဟာပြည်သူတွေအတွက်အားရစရာအနေထားတစ်ခုဖြစ်ပြီးတော့ရှမ်းမြောက်မှာတိုက်ပွဲတွေပြင်းထန်လာနိုင်တယ်လို့သုံးသပ်ကြပါတယ်။နိုင်ငံရေးလှိတ်လာသုံးသပ်သူဦးတန်းစုံနံကတော့ရှမ်းမြောက်တာမကတနင်္ဂနွေလုံးမှာပါတိုက်ပွဲတွေပြင်းထန်လာနိုင်ပြီးထင်တာဝေအနေနဲ့အခုလိုထုတ်ဖော်ပြောဆိုလိုက်တာဟာတော်လှန်ရေးအတွက်နောက်ထပ်သစင်တက်ဖို့အဖြစ်စေခဲ့တယ်လို့သုံးသပ်ထားပါတယ်။ရှမ်းမြောက်တင်မကပါဘူးတပြည်လုံးမှာပြန်ပွားလာမှာပါ။ဘာဖြစ်လို့လဲဆိုတော့စစ်ကောင်စီဥက္ကဋ္ဌက PDF တွေကိုကူညီနေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုတိုက်ခိုက်တော့မယ်။ငင်းချမ်းရေးဆွေးနွေးပွဲတွေမခေါ်တော့စစ်ကြင်ညာတဲ့အခါကျတော့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေလည်းပြန်ပြေးတိုက်ခိုက်ဖို့အတွက်ပြင်ဆင်ကြရမှာပဲ။ TNRW အနေနဲ့အခုလိုထုတ်ဖော်ပြောဆိုလိုက်တာဟာပြည်သူတွေအတွက်အားရစရာပါပဲ။စစ်ကောင်စီက TNRW ကိုတိုက်ခတ်ချေမှုန်းဖို့ကြိုးစားနိုင်ပေမဲ့ TNRW တပ်ဖွဲ့ကလည်းပြည်သူလူထုရဲ့ထောက်ခံအားပေးမှုရရှိထားပြီးသားတော်လိုင်းရင်စိတ်တက်မြင့်မားတဲ့ TNRW ကစစ်ကောင်စီကိုတစင်တော်တိုက်ခိုက်လာလိမ့်မယ်လို့သူကသုံးသပ်ထားပါတယ်။ TNRW ဟာပြည်သူလူထုရဲ့ထောက်ခံဝန်ရမှုရှိနေတဲ့အနေအထားနဲ့တိုက်ခိုက်ရေးစိတ်တက်မြင့်မားနေတဲ့အနေအထားမှာစစ်ကောင်စီအင်အားစုတွေကိုတစင်တော်တိုက်ခိုက်လိမ့်မယ်လို့ယုံကြည်မျှော်လင့်ပါတယ်လို့သူကဆက်ပြီးတော့ပြောဆိုခဲ့တာဖြစ်ပါတယ်။နောက်ထပ်အာဏာသိမ်းအတွင်းကနိုင်ငံရေးလှိလာသုံးသပ်သူဆိုတဲ့ကတော့ TNRW ကအခုလိုအခြေအနေကိုထုတ်ဖော်ပြောဆိုဖို့အချိန်တင့်ပြေလို့သုံးသပ်ထားပါတယ်။ကျွန်တော်မြင်တာကတော့ TNRW နဲ့တရားဝင်ထုတ်ဖော်ပြောဆိုလာတယ်ဆိုတာလူထုအနေနဲ့ပြန်ကြည့်မယ်ဆိုရင် TNRW နဲ့ထုတ်ဖော်ပြောဆိုဖို့အချိန်တန်ပြေလို့မြင်ပါတယ်။ TNRW ကစစ်ကောင်စီကိုခုခံနိုင်ဖို့စ조사ပြင်ဆင်လုပ်တာအခုလိုထုတ်ဖော်ပြောဆိုလိုက်တာဖြစ်တယ်လို့သူကစက်ပြောဆိုခဲ့ပါတယ်။TNRW အနေနဲ့မင်းအောင်လှိုင်ပြောခဲ့တဲ့စကားတွေကိုအပြည့်အဝရင်ဆိုင်နိုင်ဖို့ပြင်ဆင်ထားပုံရပါတယ်။ဒါကြောင့်သူက PDF တွေကိုကူညီနေတဲ့ဆိုတာကိုထုတ်ဖော်ပြောဆိုလိုက်တာသုံးသပ်လို့ရပါတယ်။
ไต้หวันได้เปลี่ยนทางลายเองลูทูกูบังโคจินตุคายดารุยเลจองกากวยดารุยเนี่ยปฏิบัติติดทับปิดติดเลยลูกอุตันสุนังกาสุวาเร่จีจองยีจองนี่ก็เทียนเอาไว้ตัวบ้ามามาพิจารณาเราบ่าวูเลจองสิสิเยดีกูเป็นลูกต้องเปลี่ยนมาแล้วสุดากูลูทูกูลงสุดท้าบุลูอับบ่าวเลจองอัจฉริยะจะมาโมเสนเดียดบังโคจินเนี่ยตุท้าบุลเลยลูกเอ้ซึ่งก่อนสิยาเลจองก็ลอยบี สิ่งเดียวมาตาสิยานี่เด็กเนี่ยถ้าคู่มามาชีดอบุลูอุตันสุนังก็สุบาร์เทนาเวียสิ่งก่อนสิอาณาเต็มีนับไปมาปีเดียมเนี่ยอายุจีดูโกนีทับปานเนี่ยโดยชีเนปิเม่แต่ยาวนทุกพอบเจ้าสุท่าดามาชีเคเบดีเอไปมาแต่ยาวนทุกพอบเจ้าสุลาดาพิบาร์เทนาเวียแต่พ่อยาแต่นางงานลอบพิเคยเยสไซย์ไอซีเอทุท่าจิมชีดาบินสิ่งก่อนสิ ขณะขณะเพิกขอได้ยินใจสุนุยบ่มาเลยแต่ยาวจินมาชีดอพยพไปเลยแชมป์เปี้ยนยาวไปกับเทียนาวินเนี่ยมีมาคุ้มสุยินไต้หวันวิ่งบุตัดตาขณะตอนสิ้นสิ้นชีเนี่ยแบบนี้ลูกสุบาร์เลยอีกฝ่ายสิ่งวันแอมชันดูเทียนาดีโก้กันบินมีจังเดชพิจารณาอย่างตัวตั้งกูน่าสนใจเดี๋ยวไต้หวันดูจากกับปีตุลุทุกที่แค่เนียงเลยจูซานียาบาร์เลยลูกสุบาร์เลย เสียหน้าเต็มบินเอาโจมย่าไล่ได้ตะคุกการอแต่ยังตาเล่นนักการเลยบาดเจ็บมีมาสิตาโกแต่ใครเนี่ยเลสุราปีตูดิทบ่เป้าลาได้ลูกปูมุชกตะบงจอกาเลสุดท้ายวันเจ้าหน้าที่เสียหน้าเต็มบินเอาไปมาเจ้าหน้าที่ก็ยาระก็ลูทุยสานาน่าเล่ทักขามุน้องต้องเลยเอโบมาปูบิทบ่เป้าลาเลยแต่ยังทันอินเดียเนสเตชอมาเชื่อใจแต่ยังตาเล่นนักการพอยด้วยฮะ ทางบอมยาสวัสดีปีเรียบดีกว่าเล่นเนี่ยสิทธิ์นั้นหรือปั้มบกุญญีปีนั่นแหละที่อวาร์เลยถ้าตอนนี้ตัวที่ยังมุชีบีสิ่งของเสียตัวเช่นเจ้ามุตเยลเลยพิลานี่เดี๋ยวนั่งยืนเล่าตรงตัดตัวดีกว่าช่วยมินทาร์เลยอาณาเต็งสิทธิ์ของสิ่งก็เลยนั่งงานตัวงั้นก็มีปั้มต้องบุญตบงโจโก้ไม่เช่นเจ้าไหนดอกบุลวิ่งกันทาร์เลยโอเคบ้าคุโรจิโนโดต้องบอมี ยูจูชนะโก้จิสุอาเปเดเปรตตัดยาสีแดงโก้อัตุเบจิสุตินสีบาจังเจ้าจ้าลูบาร์เลยอาลองเบจิสุตินบาร์เลย